အားလုံးပဲမင်္ဂလာနက်နက်ခင်းပါခင်ဗျာကျွန်တော်ရဲ့ channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျာဒီမနက်ခင်းမှာတော့ကျွန်တော်တို့သတင်းတွေအများကြီးရှိတယ်အဲ့ဒီထဲကမှာပေါ့နော်ကျွန်တော်တို့ထုံးစံနိုင်ပေါ့နော်ဒီခေတ်ကတည်ထားတဲ့တနိုင်ငံလုံးမှာစစ်ကောင်စီရဲ့ဒီကြာရှုံးလင်းဝင်စင်းပေါ့နော်အဲ့ဒါလေးကျွန်တော်တစ်ခါပြပြချင်ပါတယ်နော်ဒီမှာအမြင်အတိုင်းပဲမြန်မာနိုင်ငံတဝန်းစစ်ကောင်စီတပ်ဖွဲ့ဝင်73ဦးတည်ဆုံးပေါ့နော်ဒီမှာသူတို့ရေးထားပါတယ်ခင်ဦးမျိုးနယ်မှာ6ယောက်စကိုင်းမျိုးက2ယောက်ရင်းမပင်မှာ1ယောက်ငါဆုံးမျိုးမှာ2ယောက်ပေါ့နော်အဲ့တော့နေတိုင်းမှာတော့သူတို့ကြာဆုံးမှုတွေရှိနေတယ်ပေါ့နော်ဟုတ်ပြီနောက်ထပ်သတင်းတစ်ခုအနေနဲ့ဒီခေတ်ကတင်ထားတဲ့သတင်းမျိုးဖြစ်ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းမှာတဲ့အပြစ်ရထားတို့လဲတဲ့စစ်တပ်ကမိုးကုန်းနဲ့လာရှိုးရှိကြေးရွာများကိုနဲ့နဲ့ကြီးများပြင်ပစ်ခတ်ပြီးဆင်းရဲဖြစ်တည်နေပါတယ်တဲ့အဲ့တော့သူရဲ့ဒီအပြစ်ရထားတဲ့စာချုပ်ကတော့ဟိုစပွဲပေါ်မှာပဲပြီးသွားတဲ့ဟာဖြစ်မယ်ထင်ပါတယ်ပေါ့နော်အဲ့တော့နောက်ထပ်ဒီလိုင်းလုံးတွေတော်လိုင်းလိုင်းလုံးတွေဘယ်လိုလာအောင်မလဲဆိုတာပေါ့နော်ဒီတော့ဆက်ပြီးတော့စောင့်ကြည့်ကြတာပေါ့နော်ပြီးခဲ့တဲ့အကောက်မှာတော့တကယ်ရှမ်းမြောက်တုံးဖော်ကဒီစစ်ကောင်စီကိုတိုက်ပွဲတွေပေါ်ဆောင်သွားတဲ့မှာရမ်းမဲအားရစရာကောင်းပါတယ်နော်18မြို့နယ်နဲ့စခန်းပေါင်း900ကျော်ကျသွားလို့သတင်းကြားရတယ်ပေါ့နော်โอเคနောက်ထပ်သတင်းတစ်ပုဒ်ကတော့လောက်ကင်မှာတဲ့လောက်ကင်ဒါကစားမှာလက်နက်ချအညံ့ခံတာဗိုလ်မှူးကြီး6ဦးနဲ့ဆက်ဆက်၍ဗိုလ်မှူးကြီးအဆင့်6ဦးထပ်မံဖမ်းဆီးခံရဆိုတဲ့သတင်းပေါ့နော်အဲ့တော့ဒီသူတို့ကိုမယုံတော့ဘူးပေါ့နော်သူတို့ကိုတော်လိုင်းဖွဲ့တွေကကောင်းကောင်းဝင်နဲ့လွတ်ပေးတယ်ဆိုပေမဲ့လည်းဒီတက်ထဲမှာပေါ့နော်သူတို့ကိုမယုံတော့ဘူးအဲ့ရဲ့အຫນွေတွေပေါ့နော်သူရဲ့ဇင်းမြစ်တွေလိုက်ဖော်ပြီးမှနောက်တစ်6ယောက်ထပ်ပြီးတော့ဖမ်းခံရတာပေါ့နော်အဲ့ဒီရဲ့ဖွဲ့တွေเนี่ยဘယ်လိုလာအောင်လဲဆိုတော့မသိဘူးပေါ့နော်လောလောဆယ်တော့သူတို့ဖက်မှာလည်းတက်ကပြတ်နေပြီဆိုတာတော့သိချင်နေပါပြီနောက်သတင်းတစ်ပုဒ်ကတော့ခင်ဦးမြို့ပေါ်ရှိမြို့နယ်မူယုံရေစကန်နဲ့ဆေးရုံပြင်ထောင်ပြူစောတိရွာတို့ကိုနေ့ရက်စတိုက်ဒရုန်းဖြင့်ဘုံကျစ်တိုက်ခိုက်ကြတယ်ပေါ့နော်တော်လိုင်းအဖွဲ့ကအဲ့တော့ခင်ဦးမြို့ကိုလည်းစစ်တပ်ကပြီးခရီးရပ်ပိုင်းတွင်တော့ပြီးခရီးရပ်ပိုင်းတွင်ကပေါ့နော်ဘုံတွေကျေးပြီးမှပေါ့နော်တကယ်ပဲအကြမ်းဖက်ထားတာကိုတွေ့ရတာပေါ့နော်ခင်ဦးမြို့ဆိုလည်းတော်တော်လေးကိုခံရတာဖြစ်တယ်မြို့ကလူတွေထွက်ပြေးရလို့ကြားတယ်ပေါ့နော်အခုပြန်ပြီးတော့ဒီတော်လိုင်းအဖွဲ့ကဒီစစ်ကောင်စီဖွဲ့ကိုဒရုန်းနဲ့တိုက်ခိုက်တဲ့သတင်းမျိုးဖြစ်ပါတယ်ပေါ့နော်ခုနောက်ဆုံးတဲ့ဘုံကတော့တကယ်ပဲအားရစရာကောင်းတယ်အဲ့ဒါဘာလဲဆိုတော့မနေ့က14ရက်နေ့ကပေါ့နော်14ရက်နေ့ကတော်လိုင်းတက်တွေကဒီ AA ကပေါ့နော် AA ကပလောဝမြို့ကိုတင်းလိုက်နိုင်ပြီဆိုတဲ့သတင်းမျိုးဖြစ်ပါတယ်ပေါ့နော်မြန်မာနောက်နေဖော်ပြထားပါတယ်နော်ပလောဝကို AA တင်းပိုက်တဲ့စစ်ကောင်စီနှစ်သတင်းပတ်မျိုးစားပြင်းထန်တဲ့စစ်ပွဲများဖြစ်ပြီးနောက်ရခိုင်နဲ့ချင်းနယ်စပ်မြို့ပလောဝကိုရခိုင်တပ်မတော် AA ကတင်းပိုက်လိုက်ပြီဖြစ်ပါတယ်တဲ့ပလောဝဆိုတာတော့ဒီချင်းနဲ့ရခိုင်နဲ့ကြားရရပေါ့နော်အဲ့တော့ပလောဝကို A ရနိုင်တိုက်ခတ်သိမ့်ပတ်နိုင်ပြီဆိုရင်တော့တော်တော်လေးကိုနေချက်လာနိုင်ပြီလို့ပြောလို့ရတယ်ပေါ့နော်ဒီမှာသူတို့ပုံရုပ်ပုံနေတဲ့တကွာသူတို့ဖော်ပြထားတယ်ပေါ့နော်ဒါဆိုရင်ဒီကြန့်ခိုင်ရုံရှိမှာပလောဝမြို့နယ်ကြန့်ခိုင်ရုံရှိမှာပေါ့နော်ဒီမှာ AA ဖွဲ့တွေကဟိုတပ်ပုံရိုက်ထားပါပေါ့နော်ရခတ်တပ်မတော်မှာသိမ့်ပတ်ပြီးနေအရခိုင်စစ်တီတော်များကပလောဝမြို့စစ်ကောင်စီပြည်ထောင်စုကြန့်ခိုင်ရင်းနေဖွံ့ဖြိုးရေးပါတီရုံးကိုရှင်းတဲ့နေရာယူထားစေဆိုတော့မှာတပ်ပုံနဲ့တကွာဖော်ပြထားတယ်ပေါ့နော်နောက်တော့တပုံရှိတယ်အဲ့ဒါကဘာလဲဆိုတော့ဒါကတော့မြို့နယ်စီပင်ယုံရှိမှာသူတို့အဖွဲ့နဲ့ A အဖွဲ့တွေပေါ့နော်တပုံရိုက်ထားတာတွေ့ရတယ်တိုက်ခိုက်တိမ့်ပိုက်ပြီဆိုတာတေချာချောင်းပေါ့နော်ဒါမှမဟုတ်ဘူးဆိုရင်ဟိုဘက်ကနေတရဲလိန်ပြန်ကြားရရနေမဟုတ်ပါဘူးဆိုရင်ညင်းမှာဆိုလို့ဒီမှာပုံနဲ့တကွာသူတို့ထုတ်ပြပြလာဖြစ်ပါတယ်နောက်တစ်ပုံကတော့ဒီမှာမြန်မာနိုင်ငံမိသက်တစ်ဖွဲ့ယုံရှိမှာပေါ့နော်ပလောဝမြို့နယ်ဒီမှာဒီပုံကတော့အထွေထွေအုပ်ယုံမြို့နယ်အထွေထွေအုပ်ယုံရှိမှာပေါ့နော်ပလောဝမြို့နယ်အထွေထွေအုပ်ယုံရှိမှာဒီမှာအေးတက်မတော်ပါဘောနော်ဒီတက်ပုံရိုက်ပြပြီးတင်ပေးထားဖြစ်ပါတယ်ဒါတော့ပလောဝမြို့နယ်ရေစခန်းခရိုင်ရေးတက်ဖွဲ့မူယုံနဲ့အဲ့ရှိမှသူရိုက်ပြပြီးတာဖြစ်ပါတယ်အဲ့တော့ဒီမှာတော့တက်တီလုံးဝအခိုင်မာနေပေါ့နော်သူကတော့ပြပေးထားတယ်ပေါ့နော်အဲ့တော့သတင်းလိမ်ပြန်ကြားရေးထဲမှာတော့သူတို့မကြသေးဘူးလို့တော့ပြောအောင်မှတည်ချပါတယ်ပေါ့နော်အဲ့တော့လဲယုံသေးတဲ့လူယုံကြပါတော့ဒီမှာတော့ဒီမှာပုံနဲ့တကွာသူတို့ကတော့ပြထားပြီဖြစ်ပါတယ်ဟုတ်ကဲ့နောက်ထပ်ကျွန်တော်တို့ကြည့်ရမယ့်သတင်းတို့ကတော့ဒီဘိုးရင်းနေမျိုးစင်တို့ပေါ့နော်ကယင်နီပြည်နယ်မှာကယင်နီတကား campaign ဆိုပြီးတော့ပေါ့နော်သူတို့ပြုလုပ်နေတာဖြစ်တယ်အဲ့ဒါတရက်ကြံသေးတယ်ပေါ့နော်အဲ့ဒီပုံမှာပါဝင်ချင်တဲ့သူပါဝင်လို့ရအောင်ပေါ့နော်သူကဒီဗီဒီယိုရိုက်ပြီးတော့ဖိတ်ခေါ်ထားတဲ့ဗီဒီယိုဖိုင်လေးကိုသွားကြည့်အောင်နော်အရန်လည်းချစ်စရာကောင်းတယ်ပေါ့နော်ဘိုးရင်းနေမျိုးစင်ဘီနာမှာဆိုရင်တကယ်ပဲဟိုကလေးတွေပေါ့နော်ဒေါ်လာရင်းကလေးတွေတွေ့ရပါတယ်နော်မှာ PDF တွေဖြစ်မဲ့ထင်တယ်เนาะမကြုံငငယ်လေးတွေဟုတ်ပြီကျွန်တော်တစ်ချက်ကြည့်အောင်เนาะတို့ဘယ်လိုမျိုးကြော်ညာကြလဲဆိုတော့ဗောနော်လုံးဝတော်တော်ပြီးရပါ
ုံချက်လို့ရရှင်ချက်လို့ရချက်လို့ကြောင်းကောတော့တူချက်လို့လေချက်ကြောင်းကောခရင်တလေးနဲ့အားလုံးပဲတော်တော်တော်နေရပါဟုတ်ကဲ့ပါကျွန်တော်ဟာမြန်မာနိုင်ငံမှာရှိတဲ့အမျိုးသမီးအတူကြီးတွေကရဲရင်တော်နှလုံးသားရှိတဲ့သူရဲကောင်းညီလေးညီမလေးတွေနဲ့အတူကရင်နီပြည်နယ်ရဲ့တော်လိုင်းရင်မြေပြင်တနေရာမှာကျွန်တော်ရောက်ရှိနေပါတယ်ပြီးခဲ့တဲ့တရနေ့ရဲ့တော်တင်ကျွန်တော်ဟာကရင်နီပြည်နယ်ရဲကတော်လိုင်းတပ်ဖွဲ့တွေရဲ့ရဲဝင်ဆွန်စွာတိုက်ခိုက်သိမ်းပိတ်ထားပြီးတဲ့မြို့တွေကိုကျွန်တော်ရောက်ရှိခဲ့ပါတယ်ဥပမာပြောရင်ကျွန်တော်ဆိုရင်ဖေကုံမြို့ရဲစခန်းတဲထိထွေအုပ်အုတ်ချွေရုံးတဲထိကျွန်တော်သွားခဲ့တဲ့ဗီဒီယိုဖိုင်တွေတင်ပြပေးခဲ့ပြီးဖြစ်ပါတယ်ဟုတ်ပါတယ်မြို့ရဲစခန်းတွေထွေအုပ်ဆိုတဲ့ဒီအကြမ်းဖက်ဖက်စစ်တပ်ဖက်ကနေပြီးတော့အခိုင်အမာခံစစ်ဆင်ထားတဲ့စခန်းတွေကိုသိမ်းပိတ်နိုင်မှုဆိုတာတော်လန်တော့သူရဲကောင်းတွေရဲ့အသက်သွေးချွေးဘဝအပြင်သူတို့အသုံးပြုတဲ့လက်နက်ခဲယံမြောင်များစွာကြက်သိန်းရာပေါင်းများစွာအသုံးပြုပြီးတော့သူတို့ဒီတိုက်ပွဲတွေကိုနိုင်နွယ်အောင်ပွဲဆင်ခဲ့ကြတာဖြစ်ပါတယ်အခုလက်ရှိအခြေအနေမြန်မာနိုင်ငံရေးစီးရေးအခြေအနေကိုကြည့်မယ်ဆိုရင်ရောက်ပိုင်းမဟာမိတ်သုံးဖွဲ့ရဲ့ 1027 operation ကစပြီးတောက်လျှောက်မြန်မာပြည်နေရာနှံ့မှာမျိုးသိန်းစခန်းသိန်းအောင်ပွဲတွေဟာဇက်တိုက်ဆိုသလိုရရှိလာတာ၃နှစ်ကာလတော့တည်းမှာဘယ်သူမှမထင်လောက်တဲ့အခြေအနေဖြစ်ပါတယ်ဒါပေမဲ့လက်ချိုးသောသူတွေကလက်ရှိမနေ့တုန်းကကြားသိလာရတဲ့ဒီစစ်ပြေငိမ့်နေပြည်ခက်ရဆဲတယ်ဆိုတဲ့အပေါ်မှာတချို့ဆေးအားရော်သွားတာရှိပြီမဲ့ကျွန်တော်မြန်မာပြည်သူလူထုကိုဒီနေ့ကကြုံလို့လေးအားပေးစကားပြောချင်ပါတယ်စီရင်မှာတင်းတင်းကားဗျူဟာမြောက်ခါတလီမှာတုံဆန်းရတာဟန်တာရတာရှောင်ရတာရှိပါတယ်ဒါကြောင့်မလို့ပြည်ခက်ရဆဲဆိုတဲ့အပေါ်မှာကျွန်တော်မြန်မာပြည်သူတိုင်းသားအလုံးလုံးဝစိတ်ပြတ်အားရော့သွားခြင်းမရှိပဲနဲ့ကျွန်တော်တို့တွေကျွန်တော်မနေ့တုန်းကပြောခဲ့သလိုပဲလူနာပြီမဲ့ပေါက်တူးမနာဘူးဆိုတဲ့စီမံချက်တွေနဲ့ဆက်သွားနေကြပါတယ်တို့ပြီမဲ့လက်ရှိကျွန်တော်ကိုယ်တိုင်မြေပြင်မှာရောက်ရှိနေတဲ့ကရင်နီပြည်ရဲ့တော်လိုင်းတပ်ဖွဲ့တွေရဲ့လိုအပ်ချက်တွေကိုကျွန်တော်လိုက်ပါလေ့လာကြည့်တဲ့အခါမှာသူတို့တွေမှာစိတ်ဓာတ်ရည်ရရယုံကြည်ချက်ရခံယူချက်ရစီလုံးညီညွတ်မှုရအောင်ဆက်ဆောင်နိုင်စမ်းနေရလုံးဝအားနည်းချက်မရှိအပြစ်ရှိပါဒါပေမဲ့သူတို့မှာလိုအပ်နေတာကတော့လက်နက်နဲ့ခဲယံလက်နက်ရှိနေပေမဲ့ခဲယံမပြည့်ရင်ဒီလက်ခါဒုက္ခတွေဆောင်ရတော့လုံးဝမပါဘူးအခုဒီကရင်နီတကားဝကမ်ပိန်းကနေတလာကွဲကာလာတော်တွေမှာကျိုးပန်းဆောင်ရွက်ညောင်းမှန်းပြီးတော့ပြည်သူလူထုထံကအခုလူပေါ့ကျွန်တော်တို့မှာစိတ်သက်ဘလောက်ရှိရှိအိတ်ကက်မပြင်းအလုံးမလုံးနိုင်တယ်လို့ပေါ့ပြည်သူရှီကအခုလူရမှာကျွန်တော်တို့ရည်မှန်းညောင်းမှန်းထားတဲ့ကြက်သိန်းတထောင်ကမ်ပိန်းကိုကရင်တကားကမ်ပိန်းကနေဆောင်ရွက်ခဲ့ပါတယ်ဟောဒီကနေမာလေးတွေကသူရဲကောင်းလေးတွေသူတော်ရဲကောင်းလေးတွေကစူးစမ်းခဲ့ပါတယ်ဒါမှလည်းအထီးအထွေထွေအချိန်အချိန်ခါရတော်လိုင်းကြီးကြံ့ကြလာတာရဲ့အကြောင်းမျိုးမျိုးကြောင့်ပြည်သူလူထုပင်ပန်းလာတာတွေရဲ့ကြောင့်အခုဆိုလို့ရှိရင် 19 point ကျော်ကျော်လောက်ပဲကျွန်တော်တို့မှာတက်ခဲ့ပြေဝပါသေးတယ်အဲ့တော့ကျွန်တော်ကိုယ်တိုင်မြေပြင်ရောက်ရှိတယ်သူတို့ရဲ့ဆောင်ရွက်ချက်တွေကိုအကဲပြက်လေးလာတယ်အားနည်းချက်အနည်းငယ်ရှိနေပေမဲ့ပြည်သူလူထုတွေညှော်မှန်းထားတဲ့ညှော်လင့်ထားတဲ့ရည်မှန်းချက်တွေကိုချီးကပ်ဖို့သူတို့မှာစိတ်ဓာတ်ရည်ရအပြည့်ဝရှိနေတာတွေ့ရှိရပါတယ်ဒါကြောင့်မို့ကျွန်တော်ရဲ့တိုင်းသားညီကောင်မတော်မအထူးသဖြင့်နိုင်ငံတကာရောက်ပြည်သူတွေအားလုံးကိုကျွန်တော်အနည်းနဲ့ပန်ချချင်ပါတယ်ဒီ Green တကားဝကမ်ပိန်းရဲ့ပါဝင်တဲ့စုဖွဲ့၈ဖွဲ့ကအခုဆိုရင်စုစည်း၈ဖွဲ့ရှိနော်ညီညွတ်မှုရည်မှန်းချက်ကိုပြန်လူချီးကပ်နိုင်မှုစွမ်းဆောင်နေပုံမှန်မြင့်တက်လာပြီးစ조사ခြင်းစိတ်တွေအမြင့်ဆုံးရှိနေတဲ့အချိန်မှာသူတို့အတွက်လိုအပ်နေတဲ့ခေယံဖက်စစ်အကြမ်းဖက်မိစ္ဆာတွေကိုခြေမုံတုပ်တင်နိုင်မဲ့လက်နက်ဒီအတွက်ကိုဒီကမ်ပိန်းလေးကိုအားဖြည့်ပေးဖို့ကမ်ပိန်းရဲ့ target limit ကလည်းမနှက်ဖြန်ဆိုရင်ပြည့်တော့မယ်လို့ကျွန်တော်သိရပါတယ်အဲဒါကြောင့်ကျွန်တော်ကိုယ်တိုင်မြေပြင်ကြီးဆင်းလာပြီးတော့ဒီကတော်လိုင်းတက်ဖွဲ့သူရဲကောင်းတွေနဲ့အတူတွဲပြီးပြည်သူလူထုကိုမြေတားရဲ့ခံပန်ကြပါတယ်ကျွန်တော်ကိုယ်တိုင်လည်းကျွန်တော်ရှိကိုပြည်သူလူထုဒဏ္ဍာရီထမ်းနေပြီးတော့သူရဲကောင်းတွေအတွက်အားစီဖြစ်စေမယ်ခေယံဝေယူရမှာကျွန်တော်ကူညီပေးမှာဖြစ်ပါတယ်အဲဒါမိတ်ဆွေအားလုံးလေးစားစွာပန်ကြပါလေ Greeny campaign ဒီ website internet ဆာမျက်နှာတစ်ဆင့် messenger ကနေဆက်သွယ်ပြီးတော့နိုင်ငံအသီးသီးကကိုယ်စားလှယ်တွေကိုအများဆုံးချိတ်ဆက်ပြီးတော့အခုဆိုရင်ဖေကုံဆိုရင် 85% တိမ့်ပိုက်ထားပြီးဖြစ်တယ်တိုးတော့ 50% ကျန်တယ်ကျွန်တော်တို့မှာခရမ်းမပြည့်စုံတော့15ရက်ခန့်ကျန်တယ်တို့တို့စကန်ကုတ်တက်မိုက်ဒီမှာအခြေချထားတယ်လို့တိုက်ဖို့နည်းနည်းတို့တို့မှာအကန့်အသတ်ရှိတယ်အဲ့တော့ကျွန်တော်တို့ campaign ကိုပါဝင်ကူညီပံ့ပိုးပေးပါဖေကုံငိုးပြဲအေဒီယာတခွင်ကိုစစ်ခွေးမိစာလောကကင်းစင်တဲ့ပြောရှင်ဘွယ်နေ့ရက်ဒီအဖြစ်တိုင်းသားတွေကိုလက်ခွင့်ရဖို့နိုင်ငံတကာကပြည်တွင်းကပြည်သူတွေအများဆုံးကူညီပေးပါလို့ကျွန်တော်မြတ်တရားခံပါတယ်ကျေးဇူးတင်ပါတယ်ဗျာဟုတ်ကဲ့ဒီတကားကမ်ပိန်းရဲ့ကြာရှိနေတော့မနှက်ဖြန်တည့်ရမှာမနှက်ဖြန်တည့်ရမှာချစ်စရာရယ်နော်တို့တင်ချတင်နေရတယ်ဘူးနီမျိုးစင်ကတော့လက်မျိုးပေါ့နော်ကမ်ပိန်းတွေအတွက်ဒီလိုမျိုးအလူခံတာပြီးရိုက်တဲ့ဟာမျိုးရှားရတယ်ပေါ့နော်ဒီမှာတော့သူကင်းနီဘယ်ရောက်သွားတယ်အဲ့ဒီမှာသူဒီတော်လန်ဘက်ပြောင်းတဲ့လူတွေအတွက်ပေါ့နော်သူတီချာလေးဒီရုံးထိုင်ပြီးတော့လုပ်နေတဲ့အခါမှာပေါ့နော်
အာဒီလိုအပ်တဲ့ဒီကင်းဒီအတွက်လိုအပ်တဲ့ဟာတွေကိုသူထပ်ပြီးတော့ကူညီပေးတာဖြစ်ပါလိမ့်မယ်ပေါ့နော်သူကိုယ်လည်းပြောတယ်ဟိုတလောဆိုရင်အာဒီအော်စီမမိုးရိုးကနေပေါ့နော်သူတို့ဘတ်နှသန်းပေးထားတာရှိတယ်ဘတ်နှသန်းလူထားတာပေါ့နော်အာဘိုးကြီးနေမျိုးစင်ရဲ့ဌာနအတွက်ပေါ့နော်သူရဲ့အလုပ်အတွက်ပေါ့နော်သူလုပ်တဲ့ဌာနပိုင်းဆိုင်ရာအတွက်ပေါ့နော်အဲ့ဒီကနေသူပြန်ပြီးတော့လူမယ်လို့သူခုနပြောတာဖြစ်ပါတယ်ထင်မလားသူတို့တာဂက်ထားတဲ့နိုင်ငံတကာရောက်ပြည်သူများလို့ထင်မလားနိုင်ငံတကာရောက်ဒီမြန်နေဒီဒီဒီခြေကနေကိုရတော့ပလုတ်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 ဖြစ်ပေါ်မယ်အဲ့တော့ဘယ်ဘာမှမထိုင်နေတော့မနေ့ကတည်းကမှအဲ့လိုဝင်ကူညီပေးဖို့မြစ်တိုင်းရဲ့ခံပါမြစ်တိုင်းရဲ့ခံပါရကောင်းမယ်နော်ဟုတ်မနေ့ပြန်တည့်ရဆိုတော့ခုဒီနေ့ဖြစ်မိတယ်နော်ပြန်တည့်ရမှာကူညီပေးဖို့မြစ်တိုင်းရဲ့ခံပါလေဟုတ်အစတိတ်ကားကအစတိတ်ကြည့်အောင်ခရီးကားကမ်ပိန်းရဲ့ကမ်ပိန်းမနေ့ပြည်ရိုက်တာလွယ်တော့မလဲဘူးနော်ကမ္ဘင်းကိုကမ္ဘင်းရဲ့တရှိနေတော့မနေ့ကတည့်ရက်မှာအားလုံးပါဝင်ကူညီပေးဖို့မြေတိုင်းရဲ့တိုင်းရပါတယ်ဟုတ်ပါဘူးဗျာ။ကျန်တိုင်းမှာခဏကရီကာကမ္ဘင်းရဲ့တရှိနေတော့မနေ့ကတည့်ရက်မှာတည့်ရက်မှာကိုမှုမှာအားလုံးပါဝင်ကူညီပေးဖို့မြေတိုင်းရဲ့ပါတယ်။ Okay အားလုံးဆက်ကြရအောင်နော် Okay ကဲဒရိုက်တိုင်းလက်ဖြောက်သုံးကြပါ Ready 1 2 3ကရင်ဒီကအရင်ရဲ့ကြမ်းရှိနေတဲ့မနေ့ကတည်းကမှပေါ့လုံးပေါ့ဝင်ကြည့်ပေးဖို့မိသားရဲ့ခံပါတယ်ကရင်ဒီကအရင်ရဲ့ကြမ်းရှိနေတဲ့မနေ့ကတည်းကမှပေါ့လုံးပေါ့ဝင်ကြည့်ပေးဖို့မိသားရဲ့ခံပါတယ်အာညီသွားပြီနောက်ဆုံးတစ်ခါနော်နောက်ဆုံးတစ်ခါတည်းကရင်ဒီကအရင်ရဲ့ကြမ်းရှိနေတဲ့မနေ့ကတည်းကမှအားလုံးဝါဝင်ကူညီပေးဖို့မြစ်တိုင်းရဲ့ခံပါတယ်။တတိယရည်နေတယ်။ကျိမ့်မရည်နဲ့နာငယ်။ Green Dog Family ရဲ့ချက်ရှိရဲ့မနေ့ကတည်းကအားလုံးဝါဝင်ကူညီပေးဖို့မြစ်တိုင်းရဲ့ခံပါတယ်။မနာခဲ့ဘူးလေဘလို့ဆက်ပြောပါတော့။ Green Dog Family ရဲ့ချက်ရှိရဲ့မနေ့ကတည်းကအားလုံးဝါဝင်ကူညီပေးဖို့မြစ်တိုင်းရဲ့ခံပါတယ်။ကဲကျွန်တော်ပါဒီကနေ့ကြော်ညာပေးလိုက်ပြီနော်အာခက်ဒီလောက်ထိအရှိဖွင့်ပေးတာတော့တခြားကြောင့်မဟုတ်ပါဘူးနော်အားလုံးလည်းနားထဲမှာဆွဲသွားအောင်ပါနော်ဘာလို့ဆိုတော့ဒီကျွန်တော်ရဲ့ channel ထဲမှာလာကြည့်တဲ့လူတွေလည်းကူညီကြည့်ကူညီလို့ရအောင်ပါနော်အာဒီ channel မှာကူညီဖို့တော့မဟုတ်ဘူးနော်တွားမှာဘိုးကြီးနေမျိုးစင်ရဲ့ page မှာပြည့်ပြသွားကူညီဖို့ပြောတာပါနော်ဟုတ်ကဲ့ကြာကြည့်ရှုပေးတဲ့သူရောက်စတိုင်းကိုကျေးဇူးတင်ပါတယ်ခင်ဗျာအာဒီနေ့လေပိုင်းလောက်ကြာရင်ကျွန်တော်နောက်ထပ် video တစ်ပုဒ်နဲ့တက်လာခဲ့ပါမယ်ဘိုးကြီးနေမျိုးစင်ရဲ့သူပြောနိုင်ငံကြီးအတွက်သုံးသပ်ထားတဲ့ video file တစ်ခုရှိတာဖြစ်ပါတယ်အဲ့ video file လေးနဲ့ကျွန်တော်ပြန်လာခဲ့ပါမယ်